မင်္ဂလာပါရှင်ဒီနေ့မှာတော့စန်ဒီကကိုကိုတို့လာမေးကြတဲ့အာသာဖြည့်ခြင်းဂွင်းတူခြင်းရဲ့စိုးကျိုးလေးတွေကိုကျမ်းမာရေးဗဟုသုတအနေနဲ့ပြောပြပေးသွားမှာပဲဖြစ်ပါတယ်အစီအစဉ်လေးမစတင်ခင်မှာ Healthy Habit စန်ဒီဆိုတဲ့ YouTube Channel လေးကို Subscribe လုပ်ပေးကြဖို့တောင်းဆိုလိုက်ပါရစေနော်တကူရေအာသာဖြည့်ခြင်းဟာကျန်းမာတဲ့လူတစ်ယောက်ရဲ့ပုံမှန်ပြုမူတာဖြစ်ပြီးအိပ်ပျော်စားဝင်စေကစိတ်ဖိစီးမှုများကိုရောကြစေနိုင်ပါတယ်။ဒါအပြင်ကိုယ်ခံစွမ်းအားကိုကောင်းမွန်စေနိုင်ပြီးစီးကျိတ်ရောင်ရောဂါကိုကာကွယ်ပေးပါတယ်။စိတ်ပျော်ရွှင်စေတဲ့ endorphin ဆိုတဲ့ဟော်မုန်းကိုလည်းထွက်စေနိုင်ပါသေးတယ်။ဒါပေမဲ့တန်ဆေးလွန်ပေးဆိုသည့်အတိုင်းဘေးထွက်ဆိုးကျိုးတွေကလည်းရှိနေပါသေးတယ်။အမျိုးသားတွေအတွက်တကူရေအာသာဖြည့်ခြင်းရဲ့ဆိုးကျိုးများမှာနံပါတ်စိတ်ဆန္ဒပြေဝမှုနည်းစေနိုင်ပါတယ်။လေးလာတွေးရှိမှုတစ်ခုအရတကူရေအာသာဖြည့်ခြင်းဟာနောက်ပိုင်းသုံးလုံးနိုင်ဖို့ရာအချိန်ပိုကြာတတ်တယ်လို့ဆိုပါတယ်။စစ်သူအမျိုးသမီးနဲ့အတူမနေမီအချိန်ချင်းအာသာဖြည့်ခြင်းဖြင့်အတူနေတဲ့အခါစိတ်ဆန္ဒအထွတ်ထိပ်ကိုရောက်ဖို့ခက်ခဲတတ်ပါတယ်။ဒါအပြင်အခြားလူတဦးတယောက်ရဲ့အထီးတွေကိုတုံ့ပြန်မှုနည်းသွားတတ်ပြီးစိတ်ဆန္ဒပြေဝဖို့ခက်ခဲသွားတတ်ပါတယ်။နံပါတ်1နောက်ပိုင်းမှာအင်္ဂါတောင့်တင်းမှုနည်းသွားတတ်ပါတယ်။အမျိုးသားတွေအတွက်အဆိုးဆုံးဆိုးကျိုးပဲဖြစ်ပါတယ်။တုတ်ထုတ်လွတ်ပြီးနောက်အမျိုးသားအင်္ဂါထောင်မဲ့ရာမှာတောင့်တင်းမှုမရှိတော့တာမျိုးဖြစ်တတ်ပါတယ်။ဒါပေမဲ့တိကျတဲ့သက်သေပြမှုတွေတော့မရှိသေးပါဘူး။ဆိုးကျိုးနောက်တစ်ချက်ကတော့အင်္ဂါထိခိုက်တာရောင်နာတွေဖြစ်တတ်ပါတယ်။နံပါတ်3ရှယ်ယွန်းစိတ်ဖြစ်ပေါ်လာတတ်ပါတယ်။တကူရေအာသာဖြည့်ခြင်းဟာကိုကိုကိုရှယ်ယွန်းစိတ်တွေအပြစ်လုံးမိတဲ့ခံစားချက်တွေဖြစ်ပေါ်စေနိုင်ပါတယ်။ဒါဟာဘာသာရေးနဲ့မိဘရိုးရာဒလေးစရိုက်များနဲ့သက်ဆိုင်နေတတ်ပါတယ်။စိတ်ကြေနပ်ပျော်ရွှင်မှုနဲ့ရှောင်ကျဉ်သင့်တယ်လို့လူအတိုင်းဝိုင်းကသတ်မှတ်ထားတဲ့အပြုမူတွေကြားစိတ်ပင်ပန်းရတတ်ပါတယ်။ဒီလိုအပြစ်ရှိသလိုခံစားချက်တွေဟာကိုကိုကိုယုံကြည်မှုနဲ့ကိုကိုကိုချစ်ခင်မှုတို့အပေါ်ကြီးကြီးမားမားဆိုးကျိုးတက်ရောက်မှုရှိနိုင်ပါတယ်။နံပါတ်4အချိန်ကြာကြာတကူရေအာသာဖြည့်ခြင်းဟာကိုကျန်းမာရေးကိုထိခိုက်စေတတ်ပါတယ်။အချိန်ကြာကြာတကူရေအာသာဖြည့်ခြင်းဖြင့်ခန္ဓာကိုယ်တွင်လိင်ဟော်မုန်းတွေနဲ့ဓာတ်ပစ္စည်းထွက်တာများလာပါတယ်။ဒီလိုတုံ့ပြန်မှုတွေဟာတယောက်နဲ့တယောက်တော့မတူတတ်ပါဘူး။တချို့မှာပင်ပန်းနှွမ်းနယ်ခြင်း၊အမြင်မကြည်လင်ခြင်း၊သပင်းကျွတ်ခြင်း၊ဝေးစိတ်နာကျင်ခြင်း၊စီးဆက်ကိုက်ခြင်းတို့ဖြစ်တတ်ကြပါတယ်။ဒီလိုလက္ခဏာတွေဖြစ်ပေါ်လာပါကအာသာဖြည့်တဲ့အကျဉ်းရည်အတွက်ကိုလျှော့ပြီးလက္ခဏာများတက်တာမှုရှိမရှိစောင့်ကြည့်ပါမတက်တာပါကဆရာဝန်နဲ့တွေ့ဆုံသင့်ပါတယ်။နံပါတ်5အာသာမဖြေရမနေနိုင်ဖြစ်လာတတ်ပါတယ်။ဒီလိုဖြစ်လာခြင်းဟာဘဝကိုပါအကျိုးတက်ရောက်မှုရှိလာတတ်ပါတယ်။ဒီနေ့မှာ6ကြိမ်ခန့်အာသာဖြေတတ်သူ2ဦးမှာ2ဦးဟာကိုကိုကိုကျေနပ်မှုရှိနေပြီးအခြားတစ်ယောက်မှာတော့စိတ်တိုင်းမကျဖြစ်နေတတ်ပါတယ်။ဒါပေမဲ့ကိုဆန္ဒကိုဖြေလျှော့ခြင်းနဲ့ကိုယ့်ရဲ့တဏှတာတာဝန်ဝတ္တရားများကိုဟန်ချက်ညီအောင်မထိန်းနိုင်ပါကဆက်ဆံရေးအလုပ်ကိုင်စီးပွားရေးနဲ့ကိုကိုကိုယုံကြည်စိတ်ချမှုများအပေါ်ဆိုးရွားစွာတက်ရောက်မှုရှိလာနိုင်ပါတယ်။နံပါတ်6အခြားဆိုးကျိုးများမကြာခဏစိတ်ဆန္ဒဖြည့်လျှော့ခြင်းဖြင့်ခန္ဓာကိုယ်တွင်ဟော်မုန်းအပြောင်းအလဲများဖြစ်လာနိုင်ပါတယ်ဖြစ်လာနိုင်တဲ့ဆိုးကျိုးများကတော့နံပါတ်6အခြားဆိုးကျိုးများမကြာခဏစိတ်ဆန္ဒဖြည့်လျှော့ခြင်းဖြင့်ခန္ဓာကိုယ်တွင်ဟော်မုန်းအပြောင်းအလဲများဖြစ်လာနိုင်ပါတယ်ဖြစ်လာနိုင်တဲ့ဆိုးကျိုးများကတော့ဆွဲလန်းခြင်းမကြာခဏအာသာဖြည့်တတ်သူမှာဆွဲလန်းလာတတ်ပါတယ်တခြားဆေးဆွဲသူတွေလိုပဲဆိုးကျိုးများတဲ့ဆွဲလန်းမှုတစ်မျိုးလည်းဖြစ်ပါတယ်အင်္ဂါထောင်မဲ့ရာမှာအခက်ခဲဖြစ်လာခြင်းခဏခဏစိတ်ဖြည့်တတ်သူမှာဒီလိုအခက်ခဲကြုံတွေ့လာရတတ်ပါတယ်အာယုံကြောဆိုင်ရာပြဿနာများလေလာဆန်းတက်မှုများမှာစိတ်ဖြည့်ခြင်းနဲ့အာယုံကြောဆိုင်ရာယောဂများဟာဆက်ဆက်မှုရှိနေတယ်လို့ဆိုပါတယ်။အချိန်မတိုင်တုံ့လွတ်ခြင်းမကြာခဏအာသာဖြည့်သူတွေမှာတုံ့လွတ်ခြင်းကိုထိန်းသိမ်းဖို့ခက်ခဲလာတဲ့ကြောင်းတွေ့ရှိရပါတယ်။လင်းအင်္ဂါမှာရှိတဲ့အာယုံကြောကိုမကြာခဏနိုးစော့မိတာကြောင့်ဖြစ်နိုင်ပါတယ်။နာကျင်ခြင်းကြမ်းကြမ်းနန်းနန်းကင်တွယ်မိပါကနာရာကျင်တာဖြစ်တတ်ပါတယ်။ဒီတော့ကျန်းတော့ကျန်းမှာလျှော့ကျန်းကြပါနော်